Hello မင်္ဂလာပါခင်ဗျာ Creator Channel နဲ့ပြန်နေကြလိုက်ပါတယ်အခုကျွန်တော်ဒီဗီဒီယိုမှာထပ်ပြီးပြပြပေးသွားမယ့်အကြောင်းကတော့ဒီ module တွေနဲ့ပတ်သက်ပြီးတော့ပေါ့နော်ဘယ်လိုမျိုးသူတို့ကို install လုပ်မယ် uninstall လုပ်မယ်ဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပြီးခဲ့တဲ့ဗီဒီယိုမှာဆိုလို့ရှိရင်တော့ဒီ module တွေကကိုယ်စက်ထဲမှာရှိရကိုဘယ်လိုကြည့်လို့ရတယ်သူတို့ရဲ့ဒါ detail ကြည့်ပုံကြည့်နေတယ်ပြီးသွားလို့ရှိရင်ဒီ module တွေကိုပေါ့နော်တကယ်အလုပ်လုပ်လာမလုပ်လားဆိုတော့ verification လုပ်တဲ့နည်းတွေဒါနဲ့ပတ်သက်ပြီးတော့အများကြီးလေ့လာခဲ့ပြီးသွားပြီအခုဒီဗီဒီယိုမှာကျတော့ဒီ module တွေကိုပေါ့နော်ကိုကမလိုအပ်တဲ့အခါမှာပေါ့နော်ဘယ်လို uninstall လုပ်မယ်တကယ်လို့ကိုကလိုအပ်တဲ့အခါမှာဘယ်လိုပြန်ပြီး install လုပ်မယ်ပေါ့နော်ဒီအကြောင်းတွေကိုထပ်ပြီးတော့ပြပြပေးသွားမှာဖြစ်တယ်ဒါဆိုရင် install လုပ်တယ် uninstall လုပ်တယ်ဆိုရင်နောက်ွယ်မှာသိရမှာကဘာကြောင့် install လုပ်ရလဲဘာကြောင့် uninstall လုပ်ရလဲဒါကိုအရင်နားလည်ဖို့လိုတယ်ဒီ module တွေကိုဒါ install လုပ်တယ်ဆိုတာကိုလိုအပ်လို့သုံးတာပေါ့တခါတလေမှမလိုအပ်တဲ့အခါမျိုးလည်းရှိတယ်ဆိုကြပါစို့ဒါကိုကရုံးနောက်မှာပေါ့နော်ကိုရုံးမှာရှိရဒါ laptop တွေဒါ server တွေ computer တွေရှိတယ်ဒီ computer တွေကဘာလဲဆိုရင်များသောအားဖြင့်တို့ဒီ bluetooth driver bluetooth ဒါ module ကမလိုအပ်ဘူးOkay Bluetooth က3.3ထားမရှိဘူးเนาะ Bluetooth စာပေကဘာကြောင့်3.3ထားမရှိလဲဆိုတာကိုယုံကဒါ server room ထဲမှာရှိတယ်ဒါ server ဖြစ်တဲ့ကြောင့်မို့သူတို့က Bluetooth 3.3ထားမရှိဘူးအဲ့လိုမရှိတဲ့အခါမှာဒီ Bluetooth ဆိုတဲ့ module ကကိုယ့်ရဲ့ kernel space ထဲမှာသွားပြီးတော့မှ attach ဖြစ်နေလို့ရှိရင်ဗာလဲမလိုလားအပင်နဲ့ကိုယ်လည်းမသုံးဘဲနဲ့ attach သွားတွဲနေဖြစ်တဲ့ကြောင့်မလို့ space တွေကုန်တာမျိုးတွေ processing နှီးတာမျိုးတွေဖြစ်နိုင်တယ်ဒီပြဿနာကိုရှောင်ရှားဖို့အတွက်ဘာလုပ်လို့ရလဲဆိုရင်ကိုကဒီ Bluetooth module ကိုမသုံးလို့ရှိရင် okay မင်း Bluetooth driver ရှိရတော့မှန်တယ်ဒါပေမဲ့ module ကိုမသုံးငါတို့ခဏ uninstall လုပ်ထားမယ်ဒီပုံစံတိုင်းနဲ့လုပ်လို့ရတယ်ဒါဆိုရင် Bluetooth driver ကရှိတာမှန်တယ်ဒါပေမဲ့Bluetooth module ကို uninstall လုပ်လိုက်တဲ့အခါမှာအဲ့ဒီ module က kernel ထဲမှာသွားပြီးတော့မှ attach မတွဲတော့ attach မတွဲတဲ့ကြောင့်မို့ kernel ထဲမှာ space ကပိုများလာတယ်ပို့ပြီးတော့နေရာလွတ်တွေများလာတယ်ပို့ပြီး processing လုပ်ရတာကောင်းလာတယ်ပေါ့ဒါကြောင့်မို့ကျွန်တော်တို့ကဒါ module ကို uninstall ကဒီလိုပုံစံမျိုးတွေဒီလိုအကြောင်းအရာတွေကြောင့်လောက်ကအဲ့လိုမှမဟုတ်ဘူးကိုကပြန်ပြီးသုံးချင်လာပြီဆိုကြပါစို့အကြောင်းရင်းတစ်ခုကြောင့်ကိုက Bluetooth ဒါ module ဖြစ်ဖြစ်ဒါ network module ဖြစ်ဖြစ်ဒါတွေကိုကိုကပြန်သုံးချင်လာပြီသုံးချင်တဲ့အခါမှာဘာလဲဆိုရင်ဒီ module တွေကို install ပြန်လုပ်တတ်ကြမယ်ဒါဆိုရင်ကျွန်တော်ကအခုဘာနဲ့စမ်းကြည့်မယ်ဆိုရင်ဒီ Linux မှာဒါ module တွေကိုဘယ်လို install uninstall လုပ်မယ်ဆိုတော့စမ်းကြည့်မယ်ခုနကပြောခဲ့သလိုဘာ example နဲ့ပဲသွားမလဲဆိုလို့ရှိရင် Bluetooth ဒါ module ကို uninstall လုပ်တဲ့နည်းနဲ့ပဲသွားကြည့်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်မာရီဘန်နဲ့ဝင်နိုင်မယ်Okay ဒါ module နဲ့ပတ်သက်ပြီးကိုက configuration လုပ်မယ်ဆိုရင်ဒါကိုဆက်ထဲကတကယ် system ဘိုင်းနဲ့ပတ်သက်ပြီး kernel ထဲမှာကိုက manipulation လုပ်နေတာဖြစ်တဲ့အတွက်ကြောင့်မလို့ဒါ root access တော့ရမယ်ပေါ့နော်တာမန်ရိုးရိုး normal user access နဲ့တော့မရဘူးဒါဆိုရင်ဒါ root access နဲ့အရင်ဝင်ထားလိုက်ပြီပေါ့နော် Okay ဝင်ပြီးတော့လို့ရှိရင်ဒါကျွန်တော်ဗာနဲ့ကြည့် nsmod ဆိုတဲ့ command နဲ့ကြည့် Okay အဲ့ဒီ nsmod ဆိုတဲ့ command မှာကျွန်တော်ဒီ bdusb ဆိုတဲ့ကောင်ရှိ Okay ဒီမှာတွေ့လားမသိဘူး bdusb Okay ဒီ bdusb ကဘာလဲလို့မေးရင် Bluetooth အတွက်သုံးတဲ့ module ဒါကိုကျွန်တော်တို့အသေးစိတ်သိချင်လို့ရှိရင်ဘာနဲ့ကြည့်လို့ရတယ် more info bdusb Okay bdusb နဲ့ကြည့်လိုက်ဒီမှာတွေ့လားမသိဘူး generate Bluetooth USB driver ဒီ module ဒီဘာလို့သုံးတာလဲ Bluetooth USB driver အတွက်အသုံးပြုတဲ့ module ဒီ module ကိုအခုကမှကျွန်တော်တို့ကမလိုအပ်ဘူးမလိုတဲ့ကြောင့်ဘာလုပ်မလဲဆိုရင် uninstall လုပ်ပြင်မယ်ဒါဆိုရင် module ကို uninstall လုပ်တဲ့command ရှိတယ်အဲ့ဒီ command က mod prob okay အဲ့ဒီ command เนาะပြီးွားရင်အနောက်မှာ तू ကဘာထည့်ရမလဲဆိုရင်ဒါ remove ပေါ့เนาะ -r က remove ပြီးွားရင် v ဆိုတာ verb ဆိုတာကကို uninstall လုပ်နေစဉ်အတွင်းမှာဘာတွေကို uninstall လုပ်ရလဲဆိုတဲ့အကြောင်းကိုလာပြအောင်လို့ပြောတာ okay -r က remove ပြီးွားရင်ကို uninstall လုပ်ချင်တဲ့ module ရဲ့ name ဒီပုံစံတိုင်း module ကို uninstall လုပ်လို့ရတယ်တခုရှိတာကဒီ command ကို run လုပ်လို့ရှိရင်ねဒီ bdusb ဆိုတဲ့ module တွေမဟုတ်ဘဲနဲ့ဒီ bdusb run နိုင်ဖို့အတွက်နောက်ွယ်ကနေအထောက်ပံ့ပေးနေတဲ့ module တွေအားလုံးကိုပါသူကဘာလို့လက်မှတ်လဲဆိုရင်ကိုယ်စက်ထဲကနေပြီးတော့ kernel ကနေပြီးတော့ remove လုပ်ချပလိုက်အဲဆိုရင်သိရမှာကဒီ command ဒီ bdusb module တစ်ခုတည်းကိုသူက remove လုပ်တာမဟုတ်ဘူး bdusb အလုပ်လုပ်နိုင်ဖို့အတွက်နောက်ွယ်ကနေပြီးတော့ support ပေးနေတဲ့တနည်းအားဖြင့်ပြောမယ်ဆိုရင် dependency module တွေ Okay bdusb အတွက်လိုတဲ့ dependency module တွေကိုပါတခါလေ uninstall လုပ်သွားတာအဲဆိုရင်ဒီ command run ကြည့်မယ်ပေါ့နော်Okay ဒီမှာတွေ့လားမသိဘူး bdusb တွေမှာက bdmtk တို့ bdintel တို့ bddc ဒီ module တွေကိုပဲသူကဘာလုပ်သွားလဲဆိုရင် uninstall လုပ်သွားတယ်ဒါဆိုရင်ကိုကတော့ uninstall လုပ်တာတော့ bdusb ပဲဒါပေမဲ့ဘာကြောင့်ဒီနောက်က module တွေကိုပါ uninstall လုပ်ရလဲလို့မရင်ဒီ bdusb run နိုင်မှုအတွက်နောက်ွယ်ကနေပြီးတော့ support ပေးနေတဲ့ module တွေဖြစ်တဲ့ကြောင့်မို့သူတို့ကတခါနဲ့ဘာလုပ်ပြလိုက်တာလဲ uninstall လုပ်ပြလိုက်တာ Okay အဲ့လိုအခြေအနေမှာခုနကလိုမျိုး bdusb ရှိသေးလားကြည့်ကြည့်မယ် command နဲ့Okay ရှိသလားမရှိတော့အဲဆိုရင်ကျွန်တော်တို့ကြည့်ကြည့်အောင်ဒါ bdusb ရှိလားမရှိသေးလားကိုနောက်ထပ်တစ်ခုနဲ့ကြည့်လို့ရသေးတယ် grab bdusb ပေါ့ Okay bdusb ရှိသလားမရှိတော့ဒါဆိုရင်ဘာလုပ်လိုက်တာလဲ kernel ကနေပြီးတော့ bdusb ဆိုတဲ့ module ကို uninstall လုပ်ပြလိုက်တာဒါပေမဲ့ကိုယ်စက်ထဲမှာ Bluetooth driver ကတော့ရှိသေးတယ်เนาะ driver လည်းရှိတယ် hardware လည်းရှိသေးဒါကိုက
အကြောင်းကြောင့်တစ်ခုကြောင့် Bluetooth ကိုကိုကလိုအပ်လို့ပြန်သုံးမယ် okay ပြန်သုံးမယ်ပြန်သုံးတဲ့အခါမှာဘာလုပ်ရမှာလဲ module ကို install ပြန်လုပ်ပေးရမှာဒါဆိုရင် module ကို install တဲ့ command ကလည်းပဲဒီ command ပဲ okay modprob ဒါပေမဲ့သူ့နောက်က option ကဘာလဲလို့မေးရင် -v okay -v ပြီးရင်ကိုကဘာကို install လုပ်ချင်တာလဲ bdusb ဆိုတဲ့ module ကို install ပြန်လုပ်ချင်တာတကယ်လို့ကိုက bdusb ဆိုတဲ့ module ကို install လုပ်မယ်ဆိုရင်ဒီ command ကိုသုံးပြီး install လုပ်လိုက်တဲ့အခါမှာ bdusb module တင်နာမက bdusb ကို support ပေးရမယ်တခြားသော module တွေကိုပါသူကတခါလဲဘာလုပ်သွားလဲဆိုရင် install လုပ်သွားလာခုနကလိုမျိုးပဲ uninstall လုပ်တဲ့အခါမှာလည်းပဲ bdusb ကို support ပေးနေကောင်တွေပါတခါလဲ uninstall လုပ်ပြတယ် install ပြန်လုပ်တဲ့အခါမှာလည်းပဲ bdusb ကို support ပေးနေတဲ့တခြားသော module တွေကိုလည်းပါလဲဆိုရင် double တဲ့တခါလဲ install ပြန်လုပ်ပေးဒါဆိုရင်ကျွန်တော်ဒီ command online တဲ့အခါမှာတွေ့လားမသိဘူးတခြားသောလိုအပ်တဲ့ module တွေကိုပါသူကတခါလဲဘာလုပ်သွားလဲ install ပြန်လုပ်သွားတယ် okay အဲ့ဒီအချိန်ခါမှာဒါ nsmod command နဲ့ကြည့်ကြည့်လိုက်တွေ့လားမသိအပေါ်ဆုံးမှာ bdusb ဆိုတဲ့ကောင်ကိုတွေ့ရ okay အဲ့ဆိုရင်ဖြစ်သွားပြီလေကိုယ့်ရဲ့ setting မှာ bluetooth driver ကိုပြန်ပြီးတော့မှ install လုပ်ပြီးသွားပြီအဲ့ဆိုရင်ကျွန်တော်ဒီပုံစံပေါ်နေပေါ့နော်ဒီလိုမျိုး command တွေကိုသုံးပြီးတော့မှကိုယ့် setting မှာ module တွေကို uninstall လုပ်တာတွေ install လုပ်တာမျိုးတွေသုံးလို့ရတယ်ဒါမျိုးတွေမကသေးဘူးเนาะဘယ်လိုခံမှမသုံးလို့ရသေးဆိုကြပါစို့ကိုယ့်ရဲ့ server ထဲမှာကိုက graphic card တွေထားထားတယ် okay အဲ့ဒီ graphic card တွေကမလိုလားအပ်ဘူးဆိုတော့ကိုက graphic card ကိုမသုံးဘူးပေါ့နော်ကိုယ့်ရဲ့ processing လုပ်တဲ့မှာ graphic card နဲ့ processing လုပ်ရတာမပိုင်းတော့ကြောင့်မလို့ဒီ graphic card တွေကိုဘာလုပ်ပြလဲဆိုရင်ဒီ module တွေကို uninstall လုပ်ပြခြင်းနဲ့ဒီလိုပုံစံမျိုးတွေလည်းသုံးလို့ရတယ်ဒီမှာကတော့ bluetooth လို့ပြောထားတာbluetooth မဟုတ်ဘဲနဲ့ graphic card လား okay တမ RAM ၄ချောင်းရှိလို့ရှိရင်အဲ့ဒီ၄ချောင်းတွေကကျွန်တော်၃ချောင်းမြတ်ကို uninstall လုပ်မလား okay အဲ့ဒီလိုနေတိုင်းလည်းဘာလဲဆိုရင်အားလုံးကို manipulation လုပ်ပြီးတော့မှကိုလိုအပ်တယ်လို့သုံးလို့ရတယ်ပေါ့နော်ကျွန်တော်တို့ဒါ module တွေကို install နဲ့ uninstall လုပ်မယ်ဆိုတာကိုနားလည်သွားပြီ okay အဲ့လားနေမကောက်ဘူးပေါ့နော်ဒီ modprob ဆိုတဲ့ command ကိုသုံးပြီးတော့မှဘာလုပ်လို့ရသေးရဲဆိုရင်specify rule တွေချလို့ရသေးတယ် okay specify rule တွေပေါ့နော်ဘယ်လို example မျိုးပြရမယ်ဆိုရင်ဆိုရပါစို့ဒါကျွန်တော်တို့စက်မှာပေါ့နော်ကျွန်တော်တို့စက်မှာ network ကနှစ်ကရှိ okay တကက်ကကြတော့ဘေးတွေ network ကဘေးနေပါလားလဲကောင်တခုကကြတော့ဘာလဲလို့မင်းကိုယ့်ဘာကိုတပ်ပါဒီအပြင်ကနေဝယ်ထည့်ထားတဲ့ကောင် okay network ကနှစ်ကရှိ okay အဲ့လို network ကနှစ်ကကိုယ့်ရဲ့ setting မှာကိုယ်သုံးနေပြီမဲ့ကိုသုံးလာတာကလည်း Linux ဖြစ်နေမှာเนาะကျွန်တော် Windows မှာဆိုလို့ရှိရင်တော့အဲ့လိုမျိုးလုပ်ချင်မှလုပ်လို့ရချင်မှရလိမ့်မယ်ဒါပေမဲ့ Linux မှာဆိုရင်ဆိုရပါစို့ကိုယ့် setting မှာ network ကနှစ်ကရှိရဲ့တကက်ကဆိုင်ရဝယ်လာတဲ့ပါလာတဲ့ဘေးရင်ကနောက်တစ်ကက်ကကျတော့ကိုယ့်ဘာကိုလိုအပ်လို့ထပ်ဆိုင်တဲ့တပ်ပါဒီအဲ့ရင်ကတကက်နှစ်ကရှိအဲ့လိုနှစ်ကရှိတဲ့မှာကိုကဘေးရင် network ကိုမသုံးချင် okay ဘေးရင် network ကိုမသုံးချင်ဘူးကိုယ့် system ကသက်ဆိုင်တဲ့ graphic processing တွေအားလုံးအတွက်ဘယ် graphic ကနေပဲအလုပ်လုပ်မယ်ဆိုရင်တပ်ပါဒီအဲ့ရင်ကပေါ့နော်ကိုအသက်ဝယ်ထည့်ထားတဲ့ graphic ကနေပဲအလုပ်လုပ်ချင်တယ်အဲ့လိုခါမျိုးမှာဘာလုပ်ရလဲဆိုရင်ဒီ command နဲ့ manipulation လုပ်လို့ရတယ်ဘယ်လိုပုံစံမျိုးပြသွားမယ်ဆိုရင်ကိုယ့် setting မှာ graphic ကနှစ်ကရှိတာမှန်တယ်ဒါပေမဲ့အဲ့ဒီခါမှာကိုက bearing ကကိုမသုံးချင်ဘူးတပ်ပါဒီကကိုပဲသုံးချင်တယ်ဆိုရင် bearing ကနဲ့သက်ဆိုင်နေပေါ့နော် bearing graphic ကနဲ့သက်ဆိုင်တဲ့ module ကို uninstall လုပ်ပေးလိုက် okay ပြီးသွားရင်ပါလေကျွန်တော်တို့သုံးမဲ့အဲ့ဒီကန်နဲ့သက်ဆိုင်တဲ့ဥစ္စာကိုကျွန်တော်ငါတို့ဒီအဲ့ဒီကန်ကိုသုံးမယ်ဆိုတော့အကြောင်းကို root သတ်မှတ်ပြီးတော့မှဒီလိုပုံစံမျိုးလေးသုံးလို့ရတယ်ဒါပေမဲ့တခုရှိတာကအဲ့လိုမျိုးကိုက root သတ်မှတ်ပြီးတော့သုံးမယ်ဆိုတော့ခုနကလိုမျိုး uninstall နဲ့ install လုပ်နေတယ်မပြီးဘူးသူကဘယ်အောက်မှာသွားလို့ရတယ်ဆိုရင်ဒီ folder ပတ်လန်းကြောင်းအောက်မှာသွားပြီးတော့မှကို configuration သွားချရတယ်ပေါ့နော်ကျွန်တော်ဒီ folder ပတ်လန်းကြောင်း okay ခဏလေး cd etc mod okay ဒီမှာတွေ့လားမသိဒီမှာ configuration file နေရှိရယ်ဒီမှာ configuration file တခုစောက်လိုက်လို့ရတယ်ဆိုကြပါစို့ကိုက configuration file ကိုဒါ vin နဲ့ပေါ့နော် graphic okay graphic.conf okay graphic.conf လို့ပြောလိုက်မယ်အဲ့ဒီမှာကိုကဘာတတ်မှတ်လိုက်မယ်ဆိုရင်ဘေးရင်ကအတွက်မလိုချင်နဲ့ဒါ module ကို uninstall လုပ်မယ်ဆိုတဲ့အကြောင်းပြောမယ်ပြီးသွားရင်အဲ့ဒီကတ်အတွက်ပေါ့နော်ကိုအစ်စ်ဝယ်ထည့်ထားတဲ့ graphic ကတ်အတွက်ကိုကသုံးချင်တဲ့အကြောင်းကိုဗါလဲသုံးချင်မှာဆိုတဲ့အကြောင်းကိုဒီထဲမှာဘာလုပ်လို့ရတယ်ဆိုလို့ရှိရင်လာပြီးတော့မှ root သတ်မှတ်ပေးလို့ရတယ် okay ဒါဆိုရင်ကျွန်တော်ကဒီလိုမျိုး configuration လုပ်တာကိုတော့ကျွန်တော်စမ်းပြလို့တော့အဆင်မပြေဘူးเนาะဘာကြောင့်လဲဆိုတော့ကျွန်တော် graphic ကတ်နှစ်ကတ်လိုအောင်ဒါကြောင့်မလို့ဒီလိုမျိုးစမ်းပြလို့အဆင်မပြေပေမဲ့လေဒီ command နဲ့ပဲပတ်သက်ပြီးတော့မှခုနကလိုမျိုး graphic ကတ်လို့
requirement မျိုးတွေ situation မျိုးတွေကြုံလာတဲ့အခါမျိုးမှာလည်းပဲဒီ folder ပတ်လန်းကြောင်းအောက်ကိုသွားပြီးတော့မှ file တစ်ခုစောက်အဲ့ဒီ file ထဲမှာကိုက rules တွေရေးပြီးတော့မှငါတို့ဘာကိုသုံးမယ်ဆိုတဲ့အကြောင်းကိုလည်းပြောလို့ရသေးတယ်အဲ့ဒါတွေမကောက်เนาะကျွန်တော်ဒီ firewall နဲ့ပတ်သက်တဲ့ configuration တွေ okay firewall မှာဆိုရင် firewall ရဲ့ဘယ် module တော့လုပ်မယ် firewall ရဲ့ဘယ် module တော့ငါတို့ကတော့ unloading လုပ်မယ်ပေါ့เนาะစသဖြင့်အဲ့လိုနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလည်းပဲဘာလို့ရလဲဆိုရင်ဒီ folder အောက်မှာ configuration file နဲ့လာပြီးတော့မှmanipulation ပေါ့နော်ကိုစိတ်ကြိုက်လိုအပ်သလိုအသုံးပြုလို့ရသေးတယ်ဒါဆိုတော့ကျွန်တော်တို့ဒီဗီဒီယိုမှာတော့ဒီလောက်ပါပဲအများကြီးတော့မရှိဘူးเนาะဒီဗီဒီယိုမှာတော့ဗာပဲအဓိကပြောခဲ့ရတယ်ဆိုရင်ဒါ module နဲ့ပတ်သက်ပြီးမှဘယ်လို install လုပ်လို့ရတယ် uninstall လုပ်လို့ရတယ်ဆိုတာရေဘာကြောင့် install လုပ်ဖို့လိုရတယ် uninstall လုပ်ဖို့လိုရတယ်ဆိုတဲ့အကြောင်းကိုကျွန်တော်ရှင်းပြခဲ့တယ်အဲ့ဒါတွေမကခုနကလိုမျိုး graphic ကနှစ်ကပ်ကြုံလာတဲ့ကိစ္စမျိုးတွေ firewall တွေကြုံလာတဲ့ကိစ္စမျိုးတွေဆိုလို့ရှိရင်လည်းဒီ folder ပတ်လန်းကြောင်းအောက်မှာကိုလိုအပ်တဲ့ configuration file ကိုစောက်ပြီးတော့မှလိုအပ်တယ်လို့ manipulation လုပ်လို့ရတဲ့အကြောင်းကိုလည်းပဲဒါကျွန်တော်တို့တည်သွားလို့ရှိရင်အဆင်ပြေပြီเนาะဒါဆိုတော့ကျွန်တော်ဒီဗီဒီယိုမှာဒီလောက်ပါပဲနောက်ဗီဒီယိုရောက်တဲ့အခါမှာဘာလို့ထပ်ပြီးလေ့လာရမလဲဆိုရင်ဘူးလောက်တာအကြောင်းကိုထပ်ပြီးလေ့လာမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်